ီပညာတက္ကသိုလ်မန္တလေးမှာတာဝန်ထမ်းဆောင်နေတဲ့ဆရာဆရာမများရာထူးတိုးမျှတမှုများရှိစေဖို့နင်းနာမှုများမရှိစေဖို့ဖဲချိုးပြလှုံ့ဆော်မှုကိုမျှတတဲ့မူဝါဒများချမှတ်ပေးတဲ့အထိရဲအကန့်အသတ်မရှိဆက်လက်လှုံ့ဆော်တော့မှာဖြစ်ကြောင်းသိရပါတယ် BRC Blue Ribbon Campaign နဲ့ပတ်သက်ပြီးဒီပညာတက္ကသိုလ်မန္တလေးကတရုတ်ပြဆရာမတဦးကအခုလိုပြောပါတယ်အချို့ရတော့ထင်ရတာပေါ့နော်ကျမတို့ BRC campaign ကပြီးွားပြီလို့ထင်နေကြရရှင်တကယ်ကျမတို့က BRC campaign ကမပြီးသေးပါဘူးဆက်လက်လှုပ်ဆောင်နေပါသေးတယ်နည်းနည်းငြိမ်သွားတဲ့အနေထားမှာပဲရှိပါတယ်အခုဒါမဲ့ကျမတို့ဒီတစ်ခါကနေစာရင်းမှပြန်လဲတက်တက်ကြွကြွနဲ့ပြန်ပြီးမှလှုပ်ဆောင်မှာမရှင်ဘယ်လောက်ထင်လှုပ်ဆောင်မလဲဆိုတာကတော့ကျမတို့တွေဖြစ်ချင်ခဲ့တဲ့မူဝါဒတစ်ခုမညီမျှတဲ့ချိန်ထိပေါ့နော်ကျမတို့ငင်းချမ်းမဲ့ BRC ဒီ blue ribbon ကိုတတ်မဲ့ကျမတို့တာဝန်တွေကိုအေးအေးဆေးထမ်းဆောင်မဲ့ကျမတို့လိုချင်တာလေးတွေကိုတောင်းဆိုရပါမယ်ရှင်အဆိုပါဖဲချိုးပြလှုံ့ဆော်မှုကို2019ခုနှစ်ဇူလိုင်လ31ရက်နေ့မနက်မှစတင်ကပြုလုပ်ခဲ့ပြီးပညာရေးဝန်ကြီးဌာနလက်အောက်ရှိ DTVET ဦးစီးဌာနအနေနဲ့ GTHS, GTI, GTC အသီးသီးမှတာဝန်ထမ်းဆောင်နေတဲ့ဆရာဆရာမများအတွက်အမိန့်ကြော်ညာစာအမှတ်35မြင်းဆောင်2019ဖြစ်ရာထူးတိုးအော်ဒါများတုံ့ပြန်ပေးခဲ့ကြောင်းသိရပါတယ်။ဒီပညာတက္ကသိုလ်ကွန်ပျူတာတက္ကသိုလ်ဆေးနှီးနွယ်တက္ကသိုလ်များမှဆရာဆရာမများထံမှရာထူးတိုးနှင်နာမှုများကိုစစ်တမ်းများကောက်ယူခဲ့ကြောင်းရာထူးတိုးမညီမျှမှုနှင်နာမှုများကိုတက်ဆိုင်ရာတာဝန်ရှိသူများသိရှိနိုင်မှုဖဲချိုးပြလှုံ့ဆော်မှုစတင်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။ကျမတို့နိုင်ငံတော်ပုံစံနဲ့ကမဟုတ်သလိုဥပဒေနဲ့ကျမတို့ကစတင်နေတာမဟုတ်ပါဘူး။ကျမတို့ရဲ့ရပ်ပါမယ့်တစ်ခုကိုကျမတို့ကမျက်မျက်တက်တာလေးလုပ်ပေးဖို့ရတယ်ကျမတို့ကတောင်းဆိုနေမှာ။ကျမတို့အစဉ်အဆက်နဲ့တောင်းဆိုခဲ့ပြီးပါပြီ။ကျမတို့ BRC စလုပ်လာတာလေကျမတို့ demonstrator တို့ assistant lecturer တို့ကျမတို့စလုပ်လာခဲ့တာပါ။ဒါပေမဲ့ကျမတို့မှရှေ့တစ်ဘက်ပြီးသွားတယ်ဒီတစ်ဘက်ပြီးသွားပြီချင်းမှဆုလို့ကျမတို့အကြောင်းလေးဆက်ပြီး BRC ကိုဆက်ပြီးတော့မှချစ်တတ်နေပါတယ်ဆိုတဲ့အကြောင်းအမလို့လေကျမတို့ဒီမဖြစ်နိုင်ပါဘူးဆိုတဲ့အကြောင်းလေးကိုတော့အားလုံးကိုတော့ပြောချင်ပါတယ်။အဆိုပါကမ်ပိန်းကိုမျှတမှုရှိတဲ့ရာထူးတိုးမှုဝါဒလမ်းစဉ်ချမှတ်ပေးသည့်အထိရက်အကန့်အသတ်မရှိ Blue Ribbon Campaign ဆက်လက်လှုံ့ဆော်တော့မှာဖြစ်ကြောင်းသိရပါတယ်။